မင်္ဂလာပါကျွန်တော်အောင်ပြည်သစ်ပါကျွန်တော်အခုချချင်းတီစီမနှောမြေဆိုတဲ့ကမ်ပိန်းလေးအတွက်ဆရာညီဘူးလေးရေးသားတဲ့လီဒိုဟူကောင်းမှင်ကျင်းမှတ်စုများဆိုတဲ့စာအုပ်ကလေးကိုအပိုင်း၅အဖြစ်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူသွေးချင်းတို့ရဲ့ကချင်းမျိုးကိုလိုက်ပါလည်ပတ်ပေးကြအောင်ခင်ဗျာဦးလီမဲရှောက်ခဲ့တဲ့လမ်း29ရက်မလမနက်မှာ6နာရီမထိုးခင်နိုးတယ်ဗီဒီယိုကလစ်လိုက်လို့သတင်းကြေညာစံကြတော့ကျွန်တော်လူတွေလည်းအိပ်ရတဲ့နှက်နေရကထားကြတယ်အဲ့ဒီမနက်ကနေ့နေ့ဝေးနေတဲ့မနက်ပေါ့တနိုင်းစည်းကိုမနက်စောစောသွားပြီးကြည့်ကြတယ်ဈေးတော်ကတက်တိုက်မှာတော့တနိုင်းနယ်ကျွော်ဘလုံးပြိုင်ပွဲပိုစတာကိုကြည့်ပြီးပကြီလက်ရရှင်ကိုချီးကျူးကြဝေဖန်ကြတယ်ဘလုံးသမားတယောက်ဘလုံးကိုသေယူလာဖို့ရေးထားတာအာမန်ပြည့်ပါပဲကြမ်းတဲ့တစောင်းဆောင်ကိုမိညံ့ထားပုံပဲအီတလီကဘောလုံးသမားတယောက်နဲ့တူတယ်လက်ရကအတော်ကောင်းတယ်ကျွန်တော်တို့ရောက်တော့မနက်9နာရီတသာပဲရှိသေးတယ်ဈေးကတော်တော်စီးတဲ့ဈေးပါဈေးရဲ့အရှိတ်တန်းကဆိုင်ကန်းတော်တော်များများကပိတ်ထားတယ်ဆိုင်တဆိုင်ရဲ့တကားတပေးပြင်ပေါ်မှာမြေပြူကင်းနဲ့စာရီရေးထားတယ်တကားကောင်းကောင်းမပိတ်ရင်ငါအကြောင်းသိမယ်တဲ့လက်မှတ်တော်ထိုးမထားဘူးစာတန်းရှင်ကိုစိတ်ဝင်စားစရာပါတနိုင်းစီရှိပဲမျက်နှာစာတောင်းပဲတကားလေးကနေအထဲဝင်လိုက်တော့စံသရီပလိုင်းတွေနဲ့လာရောက်နေကြတယ်။ခချင်းလူမျိုးတွေလည်းပါတယ်လို့နာဂလူမျိုးတွေရောပါတယ်လေ။နာဂတွေကခိမိမိလုံလုံချုံချုံဝစ်စားစင်ရင်နဲ့နာဂအမျိုးသမီးတွေပေါ့။ဘာဆန်မျိုးစားလဲသမီး။ပါမန်မျိုးပါ။ဘဲစည်းနဲ့ရောင်းတယ်သမီး။ဆယ်ဘူးကို150ပါ။ဒါတွေကရောကောင်းချင်းစံနေမဟုတ်လား။ကောင်းကြီးကရောဘယ်စီလဲဆယ်ဘူး200ပါနှုတ်စီဘူးဆယ်ဘူးကိုဒီရက်မှာတပေါင်းလူလေခေါ်ဝေါ်ကြောင်းတနိုင်းဆန်ကရှင်းပြတယ်ဆန်ကတော့တိတ်တော့မဖြူလာဘူးအကျိုးကြီးနည်းနည်းတော့ပါတယ်ဒါပေမဲ့ရောင်းသူဝယ်သူကြက်ရောင်းကြက်ဝယ်အလို့လုံနေကြတယ်ကျွန်တော်တို့နဲ့ကုကြုံရင်မြင့်နဲ့ဈေးထဲမှာလူချင်းကွဲသွားကြတာသူ့ကိုလိုက်ရှာကြတာနှံ့နေရပဲရှာမတွေ့ဘူးကင်မရာတွေလွှဲထားကြဓာတ်ပုံကြိုက်တဲ့ခါမိဘနဲ့မြင်လိုက်ရနဲ့ဆိုင်ခန်းတစ်ပေါ်ကကလေးတယောက်ကိုထမင်းခွန့်နေတဲ့မျိုးသမီးတယောက်ကဂျာနယ်ကလားလို့မေးတယ်။ဘာဖြစ်လို့မေးတာလဲဆိုတော့ဒီမျိုးသမီးကဘာမှပြန်မဖြစ်ပဲရီးနေတယ်။တကယ်တော့ဒီမျိုးသမီးကဆိုင်ခန်းတည်းဝယ်လိုက်ပြီးဈေးရောက်နေတဲ့ဈေးတူပါ။အရင်ကဒီလိုထိုင်းမရောက်ဘူး။မန္တလေးနဲ့ကုန်စည်ကူတန်းရောင်းဝယ်နေတဲ့သူသူ့နာမည်ကမအူးပဲထားကြပါစို့။မအူးကလည်းတနိုင်းဆန်ပြောလို့ရှိတဲ့စကားလိုပဲ။ခမရတို့တနိုင်းရောက်လို့လူ9ယောက်ကိုမေးကြည့်ရင်၃ယောက်ကနမ်မတိကလာကြတာတဲ့ဘလုံးကန်လည်းတနိုင်းလူသားနာမည်ခန္ဓာနမ်မတိသားတွေအများစုပဲအခုလဲနမ်မတိကမအူးကတနိုင်းဘက်မှာအယောင်းဝူတွေကောင်းတယ်လို့ကြားလို့တက်လာကြတာတဲ့သူပြောပုံရတော့သူတယောက်ထဲတော့မဟုတ်ဘူးဆိုတဲ့သဘောပါတယ်သူက၄ဘီ၅ဘီဆိုင်ငယ်တစ်ခန်းကို6000နဲ့ဆိုင်ငယ်၅ခန်းဝယ်ပြီးကိုမျိုးစုံရောင်းနေတယ်ကြာစံစက်ပြစညက်ပဲအယောင်တင်မို့ကောင်းလျှော်ရီအချူရီဘူးမန်ပြရီဆုံးလို့ပဲစားတော့ကုန်လို့ရောလူသုံးကုန်လို့ရောဒါပေမဲ့သူဝယ်ပြီးမှနောက်ထပ်ဆိုင်ကန်းတန်းသူတို့ဆိုင်နှန်းတွေရဲ့6ဘီလောက်အကွာမှာထက်တူလာလို့သူတို့ရောနောက်တိုးလာတဲ့ဆိုင်ကန်းပိုင်ရှင်တွေပါဆိုင်မျက်နှာစာတွေမလမပနဲ့ဖြစ်နေတဲ့အကြောင်းပြောရင်လောလောဆယ်ဆယ်တော့အယောင်းဝယ်အေးနေတယ်တဲ့တနိုင်းမျိုးဟာဧည့်သည်ဝင်ထွက်များတဲ့မျိုးမှန်ပေမဲ့အခုလောလောဆယ်ကျင်းလုံငန်းကရင်လောက်မစီကားတော့အယောင်းဝယ်အေးတဲ့အကြောင်းရှင်းပြတယ်။တနိုင်းချောင်းကူထရာတိဆောက်တဲ့လုပ်ငန်းရေနံအစံတွင်းတူးလုပ်ငန်းရွှေမော်လုပ်ငန်းတွေရှိဝင်ပဲအရင်ကလောက်ရောင်းမကောင်းဘူးတဲ့။သူဈေးတန်ရောင်းတာနှစ်နှစ်ကျော်ပြီ။1998ခုနှစ်စီကဒီတဲ့အယောင်းဝယ်ကြီးကောင်းကြတယ်လို့မအူးကပြောတယ်။ကျွန်တော်တို့ကဂျာနယ်တစ်စောင်ကသတင်းတော့တွေ့လို့သူခံမှန်းထားတယ်။ပြီးတော့သူခံစားနေရတွေပြောပြနေတယ်ကူကြုံရင်ခုနကအတော်ကြာပြောက်နေတာကစီပင်သားရအတွင်းမှုကမနေ့ကရဲဘက်တွေလမ်းခင့်နေကြတော့ဘသူကမှမသိဓပုံရိုက်သွားလို့ဓပုံကိုအရင်မရိုက်ဖို့သူ့ရုံးကမှစကားပြောရင်မိတ်ဆွေဖွဲ့နေတာတဲ့တနိုင်းငရန်ကျောက်ဆိုတာနာမည်ကြီးတယ်တန်းငါပေါ်တဲ့တနိုင်းမှာငခုငချင်းငဘက်တွေလက်လက်ဆက်ဆက်တွေ့ခဲ့ရတယ်ဈေးကလည်းဘင်ငါးမျိုးပဲဖြစ်ဖြစ်တပိဒါ900တဲ့ငရန်ကျောက်ကတော့တပိဒါ2000ဈေးအခုမှငါကဒီလောက်ဈေးမြင့်ကုန်တာ
အရင်ကပိဿကြီးနဲ့ရောင်းတာမဟုတ်ဘူးတကောင်း30ပဲတပိဿစီရင်စီမယ်နှစ်ပိဿကောင်ဖြည့်ရှင်ဖြစ်မယ်တကောင်း30ပဲလို့တနိုင်ဆန်ကရှင်းပြတယ်အဲ့ဒီုံကငါးကပေါ်လို့စားတဲ့သူကကိုယ်မစားနိုင်ဘူးငကြီးနေကအင်းနေကရတာဒီနေမှာကုန်းကြံအင်းတွေရှိတယ်စားရေးဆရာမောင်မဲကလူလူကြာနဲ့အမှတ်53မှာပျက်စီးလူနီးနေပြီဆိုတဲ့စောင်းဝါတဘုတ်ရေးခဲ့ဘူးလေညကြီးနားမှာအိန္ဒိယနေကြပန်ဆောက်ရွာအထိမိုင်128မှာမြရှီလျားသောလီဒိုလမ်းမကြီးတစ်လျှောက်တွင်ရွာကြီးဆိုလို့တနိုင်းရွာနဲ့စင်ဘူယံသို့မဟုတ်ရှင်ဘူယံတရွာသာလျင်ရွာနဲ့တူတူအောင်ရှိပြီးအခြားရွာများကဖျားဆူရစီရဲ့ရွာဟု၍ဆူရမလောက်ပင်ရှားလာ၏ဆရာမောင်မဲကထေုံရွာမှာအရက်ဖို့ပေါ်ပေါက်လာပြီးအရဲရောင်းသမားလေးတွေရဲ့ခက်အာယုံကိုခုံမင်ခံစားကြပုံကြောင့်ပျက်စီးကြမှာစိုးရိမ်မိနှမျိုးမိဝမ်းနဲ့မိတဲ့အကြောင်းရေးထားတဲ့ဆောင်းပါးပါ1954ခုစတင်မာလာလူလူကြာနေမှာဖော်ပြတဲ့ဆောင်းပါးပါအဲ့ဒီတုန်းကတနိုင်းဆိုတာရွာတရွာလောက်ပဲရှိသေးပေမဲ့ဒီနေ့တော့တနိုင်းမှာဝသားတပိဒါ900စိတ်သားနဲ့မဲသားကတပိဒါ600စီဝယ်စားကြတဲ့မြို့လူလူနေထိုင်ရာမြို့တစ်မြို့ဖြစ်နေပြီဈေးထဲမှာဂေါ်ရခနယ်ကျောင်းသူလေးတယောက်ကိုဆက်စုကြည့်မိတယ်ကလေးကပေါန်တာဘူးခေါင်းလျှော်ရင်းပြင်းပြင်းပြမိတ်ကက်စနူအမွေးတိုင်းဆက်ပြမုံစရဲအလှကုန်တွေကိုဆိုင်ခန်းတိတိမှာခကြက်ကျခင်းကျင်းထားတာပါအမေတို့တို့ရောတမီအမေကတခါတလေမှလာတာဘာလို့လဲအိမ်မှာထမင်းချက်နေလို့ကြောင်းမနေဘူးလားနေတယ်ဦးရှစ်တန်းတက်ရမှာတနေ့ဘယ်လောက်ဖူးရောင်းရလဲ900 600ဘူးလားဒီလှကုန်တွေတနေ့900 600ဘူးရောင်းရတယ်ဆိုရင်အမြတ်ဘယ်လောက်ရရှိမှာပါလဲဘလောက်မြက်တလဲလို့သူ့ကိုတိုက်ရိုက်မိရမှာဝန်လေးနေမိရဲ့တနိုင်းဆန်ကခီးစဉ်အဖြစ်ကျွန်တော်တို့ကိုရှင်ဘူယံကိုပုတ်ပေးဖို့စီစဉ်ထားတယ်ရှင်ဘူယံသွားမဲ့ကားဆရာနဲ့လည်းညှိထားပြီးသားကားဆရာကခီးစဉ်နဲ့ကုံလျှောက်ဆုလိုက်အောင်မယ်ပြီးရင်ကျွန်တော်တို့ကိုလာခုံမယ်တဲ့ဒါနဲ့အချိန်ရခိုင်မှာတနိုင်းချောင်းအရှိဘကံတောင်မြင်ဘောကဂျင်းလူသားနဲ့ဂျင်းလူငန်းဘက်စီလျှောက်ခဲ့ကြတယ်ရာဒီဂူလူကတော့မနက်ပိုင်းကနှင်းနေမြူတွေစိုင်းနေပြီးကျွန်တော်တို့တနိုင်းချောင်းရဲ့တောင်မြေဘုတ်ကိုရောက်တော့နေ့နေမြူတွေကင်းစင်သွားပြီမဲ့ကောင်းငင်မှာတော့အုံဆိုင်ဆိုင်ညုံမိုင်းမိုင်းဖြစ်နေတုံးလေဂျိန်လောကဂျိန်ပေဒဟိုဒီမျက်စိတဆုံတောင်မြင်ကြီးဟာတစ်ချိန်တုန်းကလွန်ခဲ့တဲ့3လနှစ်ကဂျိန်တွေကိုလှေတွေပေါ်ပဲကြည့်တွေပေါ်ကဒီတောင်မြေမှာချကြနေတွေလှမ်းကြဂျိန်ကုမ္ပဏီတွေဂျိန်တထွေးတွေရှိရဘူးလူသားတွေကဂျိန်စည်းတွေကိုကားတွေပေါ်မှတင်ကြနဲ့အတို့စီကားတဲ့တောင်ရင်ကြီးပဲတဲ့ကိုရဲ့ခန္ဓာအစိပ်ပိုင်းတွေဖြစ်တဲ့စုတွေအသက်ခံထားတဲ့ဂျိန်လုံးကြီးငယ်တွေဟိုဒီကြောက်စရစ်တောင်မြေပေါ်မှာနေဘူးရှင်ကိုအလူလူအလင်းလင်းခံစားနေကြမှာကိုမြင်အောင်ကြည့်မိတယ်ဂျိန်လူသားတွေကတော့ကျွေးတန်ဒီယူစီလို့မမောနိုင်မပန်းနိုင်လှုပ်ရှားရုန်းကန်နေကြမှာလေသမင်းဦးတဲ့ကိုပါမန်ဆန်ထဲ့ပြီးသမင်းဦးတဲ့သူတင်မယ်စက်သားတက်တင်ကြောက်ကိုစီကျက်သွန်နီခင်းညင်းဒီနဲ့ပြန်ချက်သူကချက်နေလိမ့်မယ်။ကုံကားကြီးငယ်အစီ30ကျော်ကနေတိုင်းဝင်ထွက်နေကြပြီးဂျိန်တွေကိုတည်ယူသွားနေကြပုံကိုမြင်အောင်ကြည့်မိတယ်။ရီဂျိန်၊ကျဲဥဂျိန်၊ယမထာဂျိန်၊ဂရင်ဂျိန်တွေဟိုးဟူကောင်းလွင်မြင်တဲ့ကခုတ်ယူခဲ့ကြပြီလေ။တောတောင်တော်ဝါကြီးခမညာဓာတ်ထက်ထက်နဲ့အခုတ်ခံရထိတ်ခံရနဲ့အယုတ်ဆုပြီးကြံရစ်ခဲ့ရှာပြီးပါဘော။တနိုင်းဆန်ကကျွန်တော်တို့ကိုကိုစုံမင်းဆိုတဲ့လူငယ်တစ်ယောက်နဲ့မိတ်ဆက်ပေးတယ်။သူကမုံရောင်နေတာတက္ကသိုလ်ဘွဲရတယောက်ပဲစာဖက်လက်ဝါသနာပါတယ်တဲ့တနိုင်းဒေသရဲ့လုတ်ကွင်းလုတ်ကွတ်ဒီသူတော်တော်လုတ်ခဲ့ဘူးတဲ့လူတယောက်ပဲဒီနေ့ AB တရက်ကစပြီးတနိုင်းဂရုလုပ်ငန်းကိုသူလီလံရမယ်တဲ့တနိုင်းဆန်တဲ့ကုစုံမင်းတို့ကဂျိန်လုပ်ငန်းအကြောင်းသူတို့သိတဲ့လို့ရှင်းပြတယ်သူတို့ပြောတာနဲ့အားမရတဲ့အခါအနာမှာဂျိန်တွေစီးနောင်တည်ဖို့နေလူတွေကိုဆရာတင်ရတာပေါ့အခုတွေ့နေရတဲ့မြင်ကွင်းကအရင်ရဲ့ဆယ်ပုံတပုံတောင်မရှိဘူးစင်နူနစ်တောင်တိုးတဲ့ကဆွဲထုတ်ယူကြတာလေအခုဆရာတို့တွေ့ရတာစာမဖွဲ့တော့ဘူးကျွန်တော်ကဂျိန်လုံငန်းအကြီးအကျယ်လုံမှမသိတဲ့လူပါကိကိဂျိန်ဆက်ယုံဆိုတော့ကိုအင်းကပုံနှိပ်ဆက်မှာပုံနှိပ်အလုပ်တွေလာအပ်နေလို့သာကြားဘူးထားတာတနေ့ကစမှုမျိုးစစ်ကဆရာရွှေညံစော့စီအသွားမှာကိကိရဲ့ဆက်ယုံဝင်းကိုအပြင်ကပဲတခါမြင်ဘူးတဲ့လူစစ်တပ်ကလီလံပစ်ထားတဲ့ကာကူတစင်နံပါတ်ကSFK 15မြန်ဆောင်98တဲ့အဲ့ဒီကားနဲ့ဟီနူကုံကနှစ်ကကြီးန
နှစ်တစ်6နှစ်တစ်စင်ဘောင်းနှစ်စင်မဲ့တောင်မြင်မှာရှိနေတယ်တောင်မြင်မှာဗိုလ်ဒီဘောပိုက်တခုဆင်းထားတယ်ကျင်းလူသားတွေကကျွန်တော်တို့ကိုလှန့်ကဲခတ်ကြတယ်လို့ကြောက်တောင်မြင်မှာကြောက်စစ်တွေယူတဲ့အမျိုးသမီးတွေကလည်းကောင်းရောင်းကောင်းဝယ်ကိုယ့်လိုအားနဲ့ကိုရှားနေတဲ့သူတို့ကိုဒုက္ခပေးကြမဲ့လူတွေလားလို့သင်္ကန်းမကင်းဖြစ်နေကြသလားမသိကြောက်စစ်တွေယူရတာခဏခဏလှန့်ကြည့်နေကြတယ်ကျွန်တော်တို့တောင်မြင်ပေါ်မှာကျင်းလူငန့်အကြောင်းစကားဝိုင်းအရှင်ယူနေတော့မှာယမဟာဒီဒီမော်တော်ဆိုင်ကယ်တစ်စီးစီးပြီးလူငယ်တယောက်ရောက်လာတယ်ဒီလူငယ်နဲ့ကျွန်တော်တို့ကိုကိုစုံမင်းကလည်းမိတ်ဆက်ပေးတယ်သူ့ရဲ့နာမည်ကကိုနိုင်ဦးတဲ့ကိုနိုင်ဦးကသူကတော့ထုတ်လုပ်နေတဲ့ဂျင်းတွေကိုလိုက်ကောက်ပြီးစုပြရတဲ့သူပါလို့သူ့လူကိုကမွန်းတက်တယ်ကျွန်တော်ထက်ကကုံတွေကြီးကဂျင်းလူငန်းလုပ်ဖို့ငွေထုတ်ပေးတယ်ယမထာတို့ဗျန့်ဂျင်းကိုရှားဝယ်ပေးရတယ်ကတာအင်းဝမိတ်ထီလာမြင့်ညံစားတဲ့ရက်ကကျင်ခုတ်ချင်တဲ့လူတွေကိုလည်းလိုက်စုရတယ်ကျင်ခုတ်လူသား5-900ရတော့သူတို့ခုတ်တဲ့ဂျင်းတွေကိုတစ်ထည့်စီပြန်သွင်းရတယ်ဖြားတဲ့သူကဖြားနားတဲ့သူကနားနဲ့ကျုံရတာလေလုပ်ငန်းကလည်းလက်ပတ်အောင်လူသားတွေလည်းအဆင်ပြေအောင်တတိလူသားနဲ့ဂျင်းတွေကကျွန်တော်လက်ပတ်လှူရှာနေရတဲ့သူပါတဲ့ကိုနိုင်ဦးဟာအသက်30တောင်ပြည့်ပုံမပေါ်သေးဘူးဒါပေမဲ့သူ့မှာသူ့အရင်နဲ့မမျှတဲ့ဘဝတွေ့ကြုံတွေရှိတဲ့ပုံစံမှာသူရောကိုစုံမင်းမှာနှစ်ယောက်စလုံးကူကူကိုယုံကြည်မှုပြည့်ရှိကြတဲ့လူငယ်တွေလို့ကျွန်တော်မှန်းဆမိတယ်။ကျင်းကူစတေမာမိုးကုံကနည်းအေးပြီးမိုးမကြခင်ပွင့်လင်းတဲ့ဥလူရှိချိန်မှာထုတ်ရတယ်။မိုးအခါကျင်းထုတ်လို့ရတာတချို့ကျင်းတွေရဲ့အကျိုးတွေပွန့်ပဲ့ပြီးအစစ်မပြေပဲဖြစ်တတ်တယ်။ကျွန်တော်တို့စကားကောင်းနေတော့တနိုင်တောင်မြင်ပေါ်ကနည်းလူငယ်နှစ်ဦးဖျက်လျှောက်သွားကြတယ်။ဒါကကိုစုံမင်းကတတိထားမိလို့သူတို့လက်ထက်ကဟာလီရင်ပြည့်တခုကဒီခွာလာတဲ့တထုအပိုင်းစာပဲလို့လှန့်ပြောလို့လီရင်ပြည့်ရဲ့တထုစာကိုမြင်ဘူးအောင်လူငယ်နှစ်ယောက်နောက်ပြေးပြီးလိုက်ကြည့်ရသေးတယ်။သူတို့ကဒီလီရင်ပြည့်ကိုတနိုင်ကနေမိုင်20ကျော်မှတွေ့ခဲ့တယ်လို့အတန်ဟိုးဝင်းနဲ့ပြောတယ်။ကျင်းခုံရင်နဲ့တွေ့တာလို့လည်းပြောတယ်။ဘယ်လိုအုံချမှလဲလို့မေးတော့တထုဝယ်တဲ့သူတွေကိုရောင်းမှလို့ဖြေသွားတယ်။ဒန်းထက်ဈေးပူရတယ်။တထုဆက်လေနောက်ဆုံးဒီပစ္စည်းကမန္တလေးရောက်သွားမယ်လို့ကုစုံမင်းကခံမှန်းတယ်။ဒီလိုမှန်းသိရင်ကျွန်တော်ဖြတ်ဝဲထားလိုက်ပါတယ်ဗျာလို့ပြက်လုံးထုတ်တော့အလုံးဝိုင်းကြီးကြတယ်ဘယ်လိုလီရင်မျိုးစရဲ့ဘယ်နေရာကအပိုင်းစားလဲတော့မသိနိုင်ဘူးတထုဇာကတော့ဓာတ်နဲ့ထစ်ထားတဲ့အရာတွေလက်နဲ့ဆွဲဖြက်ခဲ့တဲ့သဘောမျိုးမညီမညာပဲ့ရွယ်နေတဲ့အနာသက်တွေနဲ့တထုဇာရဲ့အတွင်းနဲ့ပြင်မှာရှိကြတဲ့မျက်နှာပြင်နှစ်ခုရဲ့အယောင်ကမတူကြဘူးတစ်ဖက်ကနည်းနည်းဖြူဖြူစင်စင်ပြောင်ပြောင်လဲလဲရှိနေသေးတာအတွင်းဘက်ဖြစ်မဲ့ထင်တယ်လူငယ်နှစ်ယောက်ကကျိုးဝိကူစီပို့ထားကြပြီးတဦးကတော့ကျင်းကွေးတစ်ခွေကိုလက်ကကိုင်းလာခဲ့တယ်။ဒီလီရင်ပြည့်တထုစားကနေကျွန်တော်တို့မြန်မာတွေလက်စွမ်းမြူပြကြပါလိမ့်မယ်။ပကံများဖြစ်လာမလား။တောက်ရီဦးပုံစစ်လိပြခွက်လား။တခုခုတော့ဖြစ်လာတော့မယ်။ဒုတိယကဘာစစ်ကပေးခဲ့တဲ့အငွေတစ်ခုပါ။ကိုနိုင်ဦးနဲ့စကားပြောနေတုန်းမှာမူးဆက်တီကြလာလို့အနားမှာရှိတဲ့ကျင်းလူသားတွေရဲ့တဲတဲ့ပြည့်ဝင်ကြပြီးစကားဝိုင်းကိုဆက်ကြပြန်တယ်။ကျင်းစည်းကအရင်နှစ်တွေထက်မြင့်တက်လာပြီမဲ့။ကျင်းရည်သွေးကကျနေတယ်။ကျင်းကူပူပူနဲ့တဲ့တိုးတဲ့အထိလိုက်ခုံနေရပြီ။ကျင်းကုန်းဆန်ချိန်မီတပင်ရဖို့အခြားရွေမြောက်သေးတဲ့ကူလောလောဆယ်အသုံးမတည့်သေးတဲ့ကျင်း50-60ပင်ကိုခုတ်ချင်ခုတ်ပစ်ခဲ့ကြတာ။ကိုနိုင်ဦးကကျင်းတွေထုတ်လုပ်နေသူတူဖြစ်ပြီမဲ့။လူအဖက်နဲ့အဖိုးတန်ကျင်းတွေကိုအလားတက်ခုတ်ပစ်ရမှာကိုနှမျောနေပုံပါပဲ။ကျွန်တော်ကတော့ရာဇီလူဖောက်ပြန်လို့တကြီးရွယ်ဦးနဲ့ငယ်ရွယ်တဲ့ကလေးတွေဘေးဥပွေဖြစ်ကြရတာမြည်ရီချောင်းရီရှံလို့လူတွေအများကြီးဒုက္ခဖြစ်ကြရတယ်ကိုတွေးနေမိတယ်ကျွန်တော်ဟာအစိုးမြင့်သမားတယောက်များဖြစ်နေပြီလားစံချိန်မီတဲ့ဂျင်းတပင်ပြန်ဖြစ်ဖို့ကလည်းနှစ်နဲ့ချီပြီးစောင့်ကြရတာလေရေချိန်ကဒီနေ့9000လောက်ပဲအရှိရှိပြီမဲ့နောက်နေ့ကျတော့10000လောက်ဖြစ်လာတာဒါပေမဲ့ပြန့်လို့ရမထားလို့ဂရင်ဂျိန်တို့ကြတော့စံချိန်မီဖို့10နှစ်15နှစ်လောက်ဆောင်းရပြန်ရောတနန်းဒီတာဟူကောင်းလွင်မြင်မှာတော့ဗျန့်ရမထာရီချိန်ဒုမဟုတ်ချိန်ကြီးနဲ့ဂရင်းချိန်ကြီးပဲထွက်ကြတယ်ဝဲတဲ့သူကတတ်မှတ်တဲ့စံမီတဲ့ချိန်ကိုမှဝဲတယ်အ ਨੇ ဆုံး73မီရှိရမယ်အတုတ်ကတမလုံးအထက်ရှိရမယ်စံချိန်မီတဲ့ဗျန့်ချိန်တစ်ချောင်းကို50ကျက်ပြေးဝဲတယ်ရီချိန်က22ကျက်ရမထာချိန်တစ်ချောင်းကို90ကျက်ပြေးပြီးကရင်ချင်းကြတော့120ကျပ်ပြေဝရတယ်။ပွင့်လင်းရာဒီမှာပဲခုတ်တယ်ဆိုပေမဲ့မိုးအကျနောက်ကျရင်နောက်ကျသလို
Jinku tumari ga kujara li. Tacho kuzile ga jinku dagu. Pyaji na ile majishu ma sangshau hu. Uwe jinu dobo taja re re. Erilu lumyu dwe do. Lukuara shaba kakele me. Jinu rugaro lu dobo tadam hupe. Dobo yune kune jodu siwa balu. Tru bo dobo taro. Lu tuma de me shaba hu. Mandali, yu, kinu. Medila, malai, natuji. Muyongane, ludumari, jagere. Jinko ludarigu koreka. Dini bozigaro. Jin de lumu, chojan no baby kore. Dimajaro. Ziden, dadu, dru, jibi, dubire. Goodwell, jambo. Doga laga ziba, tedwe, be shimbiare. General Lobaniga, sadunja binijima. Dru, chojalo, baby. Lobanga, sisijan, nasela, bigaye. Drugu, the seja, sedejalo, bide. Drugu, san sisa. Mayu chedun alun down you are. Truga leggy lion way. Pima sight of her day and then you. Trucia, Jamsia da Valu. Kuna ua shimjare. Lunger and Nidi Runga. Denigu Ludio, Nea Dunati, Jagajare. Tamime Dinimaro. Tru Deni, dea deangaze, Jaro de. Jambi, dea deangaze, Suro. Muichoya jet, Guya jet. Tongja Yajarabo. Jingu, Time, Piena. Kamori Aruale, Tony Jarabe, Druga Tulu Dam Yare Nidimale, Imagina Zija Vianyo, Tanayu Ani, Mangaze Wile Yeduiti, Jenko Ludari, Jenda Koni Javi, Midazure Lare Rile Shide, The Shogaro Yojadaga, We would do you to have Midazu Bigere, Duga Jenko Lare, Kunayuha Momone Dario De, Jenko Ludari Aro, Nilombang Nile du Mashiva. Ebian Jarababe. Odu alda, nyadaga. O ordon and jam, nina no woo. Jogu bian yarodabe. Cousini damea would ria lana vili. Geno Parmazo, Mandeliki in a dwell loke wude. Now do Bumoga gunde, go wimburune loke de. Jelungala wood delarang, ane shiba yilu. Guna uga bure. Dima luluara. Puane nina bima luara. Trulura gua guni. Kulura let drubio, a bianan guni jabi, chungami ganjumi loni jara. Digani chong dai suin, daipa. Daipagani, tiungin, shimbuyan, shimbuyanane, deluru, dagaru, dagonu, daibiru yama. Dagonse sura shide, dagonse ga sendoin, candy yogdoma. Tanan chonga chinumi, miladeli. Tanan chonga, wuruzudu, wurazudu. Pagam Yulega, Chongya Canada. Eddie Yama, Giang Dama, Neshi, eh? Lanuga Gongida, Yina Sundunishiro, Suyoga Bientara, Do Gongida. The Rally Little Bientaraba. Guzomi Bure, the Namu Jongale, Sewin Zadiaba. General Yokazaga, the Nanga Bama Mashiwau. Jelungale Hodi Buddy Lodam Hobu. Simpanyame, Shijinyame, Jinga Neneve Lujara. Guza Chokunega Sabi. Tanga dodo do de young larava, eh? Lanuyo, Luni Musio, do de larava. Genoru Yokazaga, ha, basu bama machida, eh? Chogabi, see why Togunga lemashi. We yugu, blue shalu, blue doya mangu, de medija di lue. Tanaima, mumlingema, luduare. Willie William, Nanangana y Nana yguema. Payana and Migua lirin as yome. Chona y jodoan, lumashido. Tongya Baduga dua, hidden you a shaduga sha. When a ziga nyaziran lue, Piona mirine, tis a migua lirine. Guzo minga, the nanunema, the ne duin sedate, foodane, in ye ingong ne allow dula de lubiare. A cool linga ne duin, doro gubione duare. Duda duare lu, guna uru guzo minua, dru sanjin, dru sanjone bione jare. Siwa ibinashinui. Lumuye pinyashini, but when you tend in the marigayo, Kuna uru, Guzo minu yosu nijaragu, the word would lack him bamla. Yijinga dining arang of shini, nonly suin donu yavi, Yamataru grenu, pianu jaro, shira tada nide, piansuin senilama, Yamataru grenu suin, Sangani lo jama, dido bianu yare, Abim baguliga, denima lelidi de mailope, piantua lare. Tajong Jing Nale Mare. Kerine Yamata Guawunga.
ကရင်ကယမထာတဲ့ထွားကြရင်အကျောပြောပြောင်းတယ်နူးညံ့တယ်ယမထာကအကျောမာတယ်ယမထာကျင်ကိုချိုးလိုက်ရင်ယမထာရဲ့အကျောအမြင်လေးတွေကအမြင်တန်းတယ်ကရင်ကတော့ချိုးလိုက်ရင်ဘာမှမဖြစ်ဘူးကရင်ကအကျောပြောတယ်အမြင်တွဲတယ်ဒါကြောင့်ယမထာနဲ့ကရင်ကိုခရီးခွေးတစ်ခုရှင်တွဲကြရင်ကရင်ကသုံးလို့မရတော့ဘူးကြောက်တီပါရီနဲ့တိုက်မိပွန်းပြီကရင်ကအကျောတွေအကုန်စုပ်ပြက်ပြီးအသားပဲကျန်တော့တယ်ယမထာကတော့အကျောမှလို့ဘာမှမဖြစ်ဘူးကရင်ကပြီဘောကလုံးကြတယ်သူကလုံးကြီးတယ်ရေချိန်ကြီးဟာကုမ္ပဏီရဲ့ဆက်ယုံရောက်သွားရင်နန်းခွဲပစ်လိုက်တယ်ဦးဦးကြတော့နိုင်ငံသားကိုတင်ပို့လိုက်တယ်ဘီးကအကျောတွေကြတော့မော်လမြိုင်ရည်ကြီးဘက်ကိုပို့ပြီးပုဂံပြားချင်းကြတို့ကြောင်းရင်ကိုစိုးတို့ရက်လုတ်ပြီးရင်ကုမ္ပဏီကပြန်သိမ်းတယ်ဆက်ယုံမှပို့လစ်တင်ပြီးနိုင်ငံညထပ်ပူတယ်အလေကဦးကြတော့ကျွန်တော်တို့တန်းပြီမှာမတုံးဘူးဦးကအရင်ဆုံးအကျန်းပူလုံထိုးတယ်နောက်တစ်ခါအချောပူလုံထိုးပြန်တယ်ဆစ်ရှိပေအစည်းတွေစီးပြီးဗေဒုတ်ထုတ်ဒစိတ်တုံးရပြီးနိုင်ငံညပို့တာပဲလောလောဆယ်တော့ကီကီရဲ့ကော်မားကုမ္ပဏီရဲ့ဦးဝေးတောင်းရန်ကုန်ဆိုတာအဓိကကုမ္ပဏီကြီးတွေပေါ့တချို့ကတော့ဒီချိန်နေဗမောရောက်ရင်နေလန်းတယ်အကောင်းနဲ့အညံ့နဲ့တင့်တယ်တင့်ပြီးရင်ကုံညံ့အဖြစ်စီးနောင်ပြီးနေဆက်ကတဆင်တရုတ်ပြည်ကိုရောင်းကြတယ်။ဗမောက်ကရေချင်ကိုမပြုတ်ဘူး။ဂရင်းနဲ့ရင်မထာကိုပဲပြုတ်ကြတယ်။တနေ့နေ့ရပြီလို့ချောက်ဆပြုတ်သွားရင်ကျင်းကမူးထိနှင်းထိလို့မရဘူး။ဒါကြောင့်မူးကားတွေနဲ့အပေါ်ကအုပ်ထားရတာ။အဲ့ဒီအချိန်မှာမူးထိနှင်းထိခဲ့ရင်ကျင်းမလာတော့ဘူး။နှင်းပြောက်တွေဆွဲသွားတယ်တဲ့။အင်းကြီးမှာဖောက်ဥတွေဆွဲတယ်လို့ပေါ့။တနိုင်းကမှာကျင်းလုံးနေတဲ့အဖွဲတွေကကီကီဥကြိုရှိမယ်ဒေါခင်လွန်းရှိမယ်ဥဝင်းဘူးကွန်မတ်ကဥညံရှိတယ်ဥနေရှိတယ်ဥတင်ချိန်နဲ့ကိုစလဲကိုအားလီလိုရှိတယ်ကိုကြီးမြင့်ကိုခမောင်တင်ရှိတယ်ဥတင်တွေကတော့ကီကီရဲ့လက်ခွဲပေါ့ခုနကလူတွေကကွန်မတီလုပ်ငန်းရှင်လက်ခွဲတွေပေါ့ကျင်းလုပ်ငန်းအဖွဲ့အစည်းဆိုတာရှိပေမဲ့ကျင်းရဖို့တော့ကိုနီကိုဟန်နဲ့ပဲကြိုးစားကြရတာပါပဲဈေးပိုင်စနစ်နဲ့ဝင်းနေကြတာဥပမာကျွန်တော်မှာဂွင်မရှိပေမဲ့ဒီချိန်ကိုကြိုက်တယ်ဝင်မယ်ဈေးပိနိုင်ရင်ပြေဝေတာပဲကျင်းခုတ်လူသားတွေကလည်းလူမျိုးမျိုးမဟုတ်လားကို့ဆရာသမားတွေပေါ်ကျေးဇူးသိတဲ့လူရှိတယ်လို့တချို့ကလည်းစီးဖောက်ပြီးထုတ်ရောက်နေတဲ့လူတွေရှိတာပဲတချို့ကဂွင်မရှိဘူးငွေတို့ကန်ပြီးလာတယ်ဂွင်သမားကကျင်းတလုံး10ကျပ်ပေးနေတာကိုသူက12ကျပ်ပေးပြီးဝင်ရင်ဝေတာပဲဂွင်သမားက12ကျပ်လိုက်ပေးရင်သူက15ကျပ်ပေးပြလိုက်တာမျိုးလေကျုံရတယ်ခွင်းတဲ့တုန်းကကိုယ်ခွင်မှာထုတ်တာကိုကိုယ်စီမှာပဲတွင်းရမယ့်စီကံရှိတော့ကိုယ်ဆရာစီမတွင်းလို့မဖြစ်ဘူးခွင်းကတရားသည်သတ်မှတ်ပေးတာလာမယ့်နေ့ကျတော့ကျွန်တော်နေရာကိုအတိုက်ခံပေါ်လာရင်ကျွန်တော်ရချင်မှရမယ်ခွင်းမဲ့ဧရိယာတွေခွင်းသတ်မှတ်မထားတဲ့ဧရိယာတွေလည်းရှိတယ်အဲ့ဒီကထုတ်လာတဲ့ဂျိန်တွေကိုတော့ဈေးပိုင်စနစ်နဲ့ဝယ်ကြတယ်ဥပမာကိုနိုင်ဦးကရိတ်ခါထောက်ထားတဲ့သူပဲမဲ့သူ့ကိုတွင်းရင်ငွေနေမှာဖြစ်တဲ့အတွက်တပြည့်လူစီကြောင်ကြတာတွေလည်းရှိတယ်ကိုကွင်နဲ့တခြားလူဝင်ခုတ်ကြတာလည်းရှိတာပဲစကားတော့နည်းနည်းပြောရတာပေါ့ရန်ဖြစ်လောက်အောင်တော့မဖြစ်ကြပါဘူးတချို့ကပြောရင်လက်ခံကြပါတယ်တချို့ကကြတော့လေဟာခင်ဗျားတို့ကမနေ့တည်းကမှဒီလာပြီးကျင်းခုတ်နေကြတာကျဲမနေနဲ့ကျွတ်တို့ကဒီရည်ဒီမြေမှာနေပြီးဒီမှာကြီးတာဒီရက်ကကျင်းဒီရက်သားခုတ်လို့မရဘူးလားလို့ပြောတတ်တယ်အခုခွင်းပြုတ်နေတဲ့ဂွင်းတွင်ဟာငမိုင်ပက်လေလောက်ကျဲလိမ့်မယ်လုံးလုံးစေကျွန်တော်ရထားတဲ့ဂွင်ကနံပြူချောင်းနံပြူကဆက်သွားရင်နန့်ကွန်းအဲ့ဒီမှာချောင်းနဲ့ပိုင်းချထားမယ်နန့်ကွန်းချောင်းကအောက်ဖက်ထဲထိကျွန်တော်ဂွင်ဒေါ်မမဆိုတာကတဦးရဲသောအမျိုးသမီးဂျုံလုံငန်းရှင်ပဲဂွင်ကောင်းကောင်းကိုရထားတဲ့အခါကျင်းကူမြများထုံနိုင်ဖို့အလုသမားမြများလူတယ်မြေပြန့်ကိုဆင်းပြီးခေါ်ကြရတာအလုသမားမြများရဖို့ဂရန်ဒီပေးနိုင်တဲ့လူကိုကိုယ်စလဲခန့်ကြတာကိုယ်စလဲကကိုမရှင်ပြီးတယ်သူကလည်းသူ့ရဲ့ဆွေရမျိုးတွေရအောင်ခေါ်လာတာပဲအဲ့ဒီကတစင်နီးစရာပတ်သက်ရာခေါ်လာခဲ့ကြတာကိုမရှင်သဘောကအလုသမားက6ချက်နဲ့ခေါ်တယ်သူ့ကိုကျွန်တော်တို့ကချိန်တလုံး2ချက်ကိုမရှင်ပြန်ပေးရတယ်ဓာကောင်းလို့ခေါ်တယ်အဆအဆရသူ့တောင်းမယ်အလုသမားပြီးရင်လည်းသူ့တောင်းဝင်ကျွန်တော်ကဓာကောင်းကိုငွေ7သိန်းထုတ်ပေးထားရင်သူ့ကသူ့ကျင်ခုတ်အလုသမား10ယောက်ပဲကိုကိုယာဒီကုန်ရင်7သိန်းမှုပစ္စည်းပြန်သွင်းနိုင်ဖို့ကျွန်တော်တို့ကစကားကောင်းနေကြတော့ရှင်ဘူးရင်တော့ဘူးကားကအစင်းစင်းဖြစ်နေပြီလို့
တနိုင်းဆန်ရဲ့သားကလေးကတနိုင်းတောင်မြင့်ကိုလာခေါ်တယ်။သူလာခေါ်တော့နနက်10နာရီခွဲကနေပါပြီ။ရှင်ဘူရန်ဏီတန်းရှင်ဘူရန်ဆိုတာတနိုင်းကနေလီလိုလန့်အတိုင်း54မိုင်ဝေးတဲ့နေရာပေါ့။အိန္ဒိယပြည်ပနီးစာပြုတ်နေပြီ။တနိုင်းဆန်ကတူယိုတာဟိုင်းလက်ဖူဝီလေးဘင်းယုံနဲ့သွားကြဖို့စီစဉ်ထားတယ်။ကားပေါ်ကခီးတယ်ဒီကကျွန်တော်တို့ကိုစောင့်နေကြတာကြောင့်ကားရှိကခက်တုတ်တုတ်ရှောက်ခဲ့ကြတယ်။တနိုင်းဆန်နဲ့ရာပြည်ဦးစုညွန့်ကကားရှိကန်းကထိုင်ကြတယ်။ကူဖီဇုံဝင်းကူကြုံမြင့်နဲ့ကျွန်တော်တို့ကနောက်ကရှိကန်းနဲ့အနီးဆုံးနေရာမှာတထောင်လောက်ပြင်ခင့်ပြထားတယ်။ခြေချမဲ့နေရာမှာကွန်ပစ္စည်းတွေရှိကကဲ့အိမ်ပေါ်မှာလည်းပစ္စည်းတွေရောလူတွေရောဒီတူတာဖူးပြီးညီညွတ်အောင်ကရှင်ဘူရန်ကိုတိတ်ပြီးသွားလိသွားတာရှိပုံမပေါ်ဘူး။တနိုင်းဆန်ကသွားစုံစမ်းလို့သာအသွားပြန်ကားက2000ရရင်ထွက်မယ်လို့ပြောလို့ဈေးတက်ခဲ့ကြတာ तू က2000ထက်ပိုရအောင်ခီးတဲ့နဲ့ဂုံတွေရှောက်ရှားပြီးကားပြေတာနဲ့ကျွန်တော်တို့လာခေါ်တာကားထွက်တော့မနဲ့စေနာကြီးခွဲနေပြီတနိုင်းချောင်းအဖြစ်မှာယာယီတရားဖြတ်က900ပေးခဲ့ရတယ်ဒီ900ကကျွန်တော်တို့မိတ်ဆွေကုစုံမင်းအိတ်ထဲမရောက်သေးဘူးကုစုံမင်းက ABD ရဲ့နေမှာစပြီးဂရုလိုင်စင်ရမှာလေကားဆရာကကိုမြင့်ခေါ်ကိုဝင်းမြင့်နဲ့အသားညွညွပိမ့်ပိမ့်ရင်နောက်လိုက်ကသူသားလေးမောင်ဖူးလုံးနဲ့16နှစ်သားလောက်ပဲရှိအောင်မယ်ပူသေးညက်ညက်ကလေးကျွန်တော်တို့၃ယောက်ထိုင်းနေကြတဲ့တသားနဲ့မှာကုကြုံမြင့်ရဲ့ဖေက6နှစ်သားအရွယ်ကလေးတစ်ယောက်ပါလာသေးတယ်ထိုင်းရတာခက်ကြက်ကြက်ပဲနောက်တန်းမှာကကချင်မျိုးသီးတချို့ကချင်မျိုးသားတချို့ကြက်ကြက်တဲတဲထိုင်းလိုက်လာတယ်သူတို့ဒူးတွေနဲ့ကျွန်တော်တို့တင်ပါတွေနဲ့ထီးလို့တနိုင်းချောင်းထဲမှာတော့အဝိရှော်တဲ့သူရီချိုးတဲ့သူတွေနဲ့စီကားနေတယ်ချောင်းကြီးကတိတ်မနှက်ဘူးအနက်ဆုံးနေရာကလူခါလေလောက်ပေါင်ရင်းလောက်နဲ့တဲ့အချိန်ပေါ့ဒါကြီးအနည်းဆုံးရက်တွေပေါ့မိုးအခါမှာတော့တနိုင်းချောင်းဟာမုံယူတဲ့တောဆင်ရိုင်းတကောင်ထက်ဆိုးတယ်ယခုယာယီထိုးထားတဲ့တရားဟာရေစည်းနဲ့မျောပါသွားမယ်တရားတဲ့ချောင်းကြီးတိုက်စားလို့တရားကြီးတစ်စီးကန့်လိုက်ပြုတ်ပါသွားပြီးပြီဒါကြောင့်အခုတနိုင်းချောင်းထဲမှာခိုင်မာတဲ့12ရာသီသုံးတရားကြီးတစ်စင်းလူအားစအားနဲ့တိဆောက်နေတယ်တနိုင်းကအထွက်တနိုင်းချောင်းယာယီတရားကိုကူပြီးတစ်ဖက်ကန်းရောက်တော့လမ်းကတော်တော်ကောင်းတယ်ဘာလို့ဒီလိုလမ်းမျိုးမှာဖူးဝီကားတွေတုံးနေကြပါလဲလို့အတွေ့ဆော့တော်မိတယ်တကယ်တော့ရှင်ဘူရန်ခီးနဲ့ဖူးဝီနဲ့အသင့်တော်ဆုံးပါလားဆိုတာခဏလေးနေရနဲ့သိလာရတယ်လိမ္မော်ချန်ခသည်သည်တွေရွာခန့်ငယ်ငယ်တွေကားရဲ့နောက်မီးဖုံးလုံးကြီးထဲမှာကျန်ရစ်ခဲ့ပြီးကျွန်တော်တို့နောက်မှာထိုင်းလာကြတဲ့ကချင်မျိုးသားနှစ်ယောက်ကတော့သူတို့စင်ကူတရားတစ်ခုစောင့်နေရမှာလူအပိခေါ်သွားလို့နောက်ကလိုက်ခေါ်ကြမလို့တဲ့ကားပေါ်မှာပါတဲ့စင်ဦးစီးတွေကအသက်28နှစ်28နှစ်လောက်ပဲရှိကြလိမ့်မယ်ပစိုးကကပတ်နဲ့ပတ်ထားပြီးကပတ်မှာဓမြောင်တစ်ချောင်းစီချိတ်ထားတယ်ကောက်ထုတ်ကူစီနဲ့သူတို့ရဲ့ထဲကစင်လေးကောင်ကိုခေါ်သွားတယ်ရက်20လောက်ရှိပြီနှစ်ကောင်ကမနေ့ကပြန်လာကြတယ်ဒါကြောင့်သူတို့စင်များပြန်ခေါ်လို့ရမလားလို့ကားကတယောက်တစ်ထောင်အကုန်ခန်းပြီးလိုက်ကြတဲ့သူတွေလေတနိုင်းနေမှာမိုးအခါမှာစင်နေနဲ့လေထွန်ကြတယ်ဆိုလို့သူတို့ကိုမေးကြည့်တယ်အငါတော့မလိုက်ပါဘူးကို့လေကိုထွန်တာပါရောက်ဖားတို့ဆွေမျိုးတွေရဲ့လေတွေလည်းလုတ်ပေးရတယ်ထွန်စက်နဲ့စင်နဲ့လောကရောစက်နဲ့စင်အတူတူလောက်ပါပဲ15ထွန်ဘယ်လောက်ပေးရသလဲ3000 3500ပေးရမယ်ထင်တယ်ငါလည်းမသိဘူးစင်ကရောဘယ်လောက်လုံနိုင်တယ်လဲတိတ်မခိုင်းပါဘူးတေကတပြန်တရက်ပါပဲအမျိုးတွေရထုံတော့တပြားမှမပေးဘူးလားတချို့ကလည်းစပါးပေးတယ်ဘလူထုံတယ်လဲရှေ့ကဦးစီးတယောက်နောက်ကတယောက်ပေါ့တကယ်လို့စပါးတို့ဘာလို့ရရင်စင်ပန်ရှင်းနဲ့ဦးစီးနဲ့မျှစားရတာပေါ့သူတို့ပြောရတော့တနိုင်ပုံဝင်ချင်မှာခိုင်းစဉ်အကောင60လောက်ရှိတယ်လို့ပြောတယ်စင်ကူစင်စီအောင်နဲ့ပြရသလားနှစ်စင်တော့ပြပါဘူးအနာဖျားရှိလို့ခေါ်မှလာတာရှင်ဘူရန်အတွက်တနေရာရောက်တော့ကားကိုခဏရက်တနိုင်းဆန်ကအောက်ကိုဆင်းခဲ့ကြအောင်လို့ခေါ်တာနဲ့ဂရက်ကရက်ခုံဆင်းရတယ်။သူကကားလန်နီဗီကနဲ့ဂိုင်း20လောက်ရှောက်သွားပြီးတံပိုက်လုံးတွေအင်္ဂလိပ်ဂိုင်းထားတဲ့အုံမြင့်ဟောင်းတွေကိုပြတယ်။ဟောရအိန္ဒိယကသွေတန်းလာတဲ့ပိုက်လိုင်းတွေစစ်အတွင်းစီကံရီကံတွေနေရာပေါ့။လီဒိုလန်ကိုဖောက်လုခရဲကတရုတ်ပြည်မှာရှိတဲ့အင်္ဂလိပ်စစ်တပ်အတွက်ဓာတ်စီဆက်စီနဲ့ရေမပြတ်လောက်အောင်အိန္ဒိယကနေမြန်မာပြည်ဖျက်ပြီးထောက်ပံ့ရေးပစ္စည်းတွေပို့ဖောက်လုပ်ထားခဲ့တာဟုတ်လားအခုတနိုင်းဆန်ပြတဲ့နေရာကစီကိုခိတ္တတူလောင်တဲ့နေရာဒါမှမဟုတ်
Sirigu sana don't in any apelime. Shimbuyango liza lima me, we lusubime. Lama kire dincha, pisi dincha de shire. Kasia kuminga, kagao, tugura donalu, the hardly jarole, Mampulunga, a people out dam lelu mira de. Mampulunga, genola lola, majadi uli. Shimbuyango dudiajin yapura are. Changzagara mularan simbe, dinge budre. တနိုင်းနဲ့20မိုင်လောက်အကွာတယုံယွာမရောက်ခင်ကားလမ်းနှစ်ပြီးရင်းနဲ့ဆန်းသွင်းတူးနေနေရမှာကားခဏရက်တယ်လောက်သမားတွေနေတဲ့တဲတန်းတွေအရာရှိတွေနေတဲ့တဲတွေထမင်းစားရုံတွေအကုန်လုံးအပြာရောင်ပလတ်စတစ်စားနဲ့မိုးထားပြီးထရန်ကားတွေကပါပလတ်စတစ်ကားတွေနဲ့အကြောင်းတွေစုံနေတဲ့ဝတ္ထုတွေရှိတယ်အလုပ်သမားကြွားကလေးတွေပါပေါ့ကျွန်တော်တို့ရောက်တဲ့20ခုမတ်လမှာစက်တန်နေညံနေအောင်ကြားနေရပြီ မက်လာနဆက်ခွနေနီမှာစတူပြီးအောင်တူအောင်မယ်ဆိုလို့ကျူးစားပြီးစားခဲ့ကြတာကျွန်တော်တို့ရောက်သွားချိန်မှာလွန်သောကပေနေရာကြွကြသွားပြီလို့ရှင်းပြသူကဆိုတယ်အရာရှိကြီးတွေကတော့ရန်ကုန်ရုံးချုပ်ကိုဆင်းသွားကြတယ်လက်ထောက်တွေကျန်ရစ်ခဲ့ကြတယ်အရင်တစ်ခါတုန်းကတနိုင်းနားကကန်တော်ချင်းရွာမှာပေခွနထောင်းထိအစမ်းတွင်တူးခဲ့ပြီမဲ့မောင်းမြင်ခဲ့ဘူးတယုံမှာတော့ပေ၈၀၀၀ရာထိစမ်းသက်တူးကြည့်မယ် ဘုဒ္ဓကမှာဆလံပါကြရဲ့အကူကြီးယူခဲ့ကြပြီမြမကြီးနဲ့ကအစာဆုံးတူးကြမယ်တဲ့အလုတ္တမတယောက်ကိုရှားပါစေတနေ့300ရရတယ်လို့ပြောပြတယ်ဘူမိဗေဒကလူလေးကြီးစုနေရတဲ့တဲတွေကိုခဏဝင်းကြည့်သေးတယ်ကျွန်တော်ထောင်ပြီးအိတ်တဲ့သူတွေအိတ်အိတ်ရပေါ်မှာအကျော်ချင်းစန့်သူစန့်စစ်လိုက်တို့ခဲပြီးအတွေးပင်လည်းမျောနေသူမျောနေကြတယ်အိတ်ရချင်းချင်းနှစ်ချမ်းဆိုင်ပြီးထားပြီးအလဲကလူသွားလန်းနေကျိုးတ
တယ်။လီဝင်လီတဲ့တိတ်မကောင်းတဲ့ပလတ်စတစ်တည်တန်းကြီးတစ်ခုလို့ခံစားမိတယ်လို့ပဲ။ရင်နာနေမှာခုမှသိရတယ်မိတ်ဆွေ။ကျွန်တော်တို့ကိုရှင်းပြတဲ့ပုဂ္ဂိုလ်ကိုရာပြည်ကူးစွညွန့်ကမနှက်ပြန်ညဘုန်းကြီးကျောင်းဝင်းမှာကျင်းပမယ်။တနိုင်းစာပြီးဟောပြောပွဲကိုရင်နံအဖွဲ့တွေအားလုံးလာနာထောင်ကြဖို့ဖိတ်ကြားခဲ့တယ်။ရင်နံအဖွဲ့ကကျွန်တော်တို့ကိုနှွေးထွေးမှုပြီးတော့ရာပြည်ဦးစွညွန့်ကပြန်ပြီးဖိတ်မှန်တကပြုလိုက်တာပါ။ကျွန်တော်ကတော့စာပြီးဟောပြောပွဲလို့ပြောတဲ့ံကြားလိုက်ရင်ကြီးမားတဲ့တာဝန်တစ်ခုလို့ခံစားရပြီးရင်လေးနေမိတယ်။အဆင်ပြေပြေမှဟောနိုင်ပါမလား။ပြည်သူကလေးစားတဲ့စိတ်နဲ့ဟောပြောကြဖို့ကျွန်တော်တို့ဆုံးဖြတ်ထားကြတယ်။တရုံချောင်းကတဝန်ချောင်းပြီးရင်ဒုတိယကျဲတဲ့ချောင်းပဲ။ကျောက်စရစ်တောင်မြင်ကြီးပေါ်ခိုက်တုံတုံမြန်မြန်မောင်းသွားပြီးမှချောင်းကိုကူးလို့ရမယ့်နေရာရောက်တယ်။ဝလုံးကလေးတွေကန်းတစ်ဖက်မှာစိုက်ပြီးကားတွေကူးကြမယ့်နေရာကိုအမှန်အသားပြထားပြီးမယ်။တစ်ဖက်နဲ့တစ်ဖက်တဲ့တန်းတန်းတော့မဟုတ်ဘူး။ချောင်းနဲ့ကားစင်းကားသားကရေတိမ်နေ။ဒါပေမဲ့လင်းက6ခေါက်လောက်လဲမောင်းပြီရော။ရေကကားဘေးမျိုးလောက်အောင်နက်ပြီးရေစည်းကလည်းအတော်တန်နေ။ချောင်းကိုကားဖြတ်ကူးတော့ကားဘောက်ကလူတွေဘယ်သူမှစကားမပြောကြဘူး။တိတ်လို့ကျွန်တော်တို့အသက်ရှူဖို့တောင်မေ့နေတယ်ထင်တာပဲဖူးဝီလည်းဖူးဝီမလို့ကိုမြင်လည်းကိုမြင့်မလို့တယုံရွာဘုကကားတက်နိုင်ခဲ့တာပေါ့ကားဆရာကိုမြင့်ရဲ့ကျွမ်းကျင်မှုကတော့အသိမဲ့ပြုကြရလိမ့်မယ်ချောင်းထဲကနေကမ်းမဖို့လည်းရောက်ရောတယုံရွာဘုဘွားကနေတွေ့ရတာပဲတယုံရဲ့နောက်ဖက်ပိုင်းကွက်လက်ကြီးမှာအညာရဲ့တွင်မှာဖျားပွဲတစ်ခုဇပွဲတစ်ခုပြီးသွားခဲ့ရင်မြင်ကြတဲ့မြင်ဝင်မျိုးမြင်ရတယ်ဈေးဆိုင်နဲ့ခင်းပြီလို့ပြန်သိမ့်ထားရတယ်လို့မျိုးအမိုက်တွင်နဲ့ဒါနဲ့ကျွန်တော်တို့ရဲ့နောက်မှာထိုင်းလာတဲ့အမျိုးသမီးတွေကိုမေ့ကြည့်ရတယ်။အဲ့ဒါရင်နံဖွဲ့တွေခဏနေသွားကြတဲ့နေရာတဲ့။အဲ့ဒီအမျိုးသမီးတွေရှားလို့ကြတယ်တဲ့။တယုံရွာသူတွေပါ။အခုတနိုင်းကပြန်လာကြတာ။မိတ်ဆွေတွေစီကပြန်လာကြတာလို့နေလောင်ထားတဲ့အသားအိမ်ပိုင်ရှင်ထောင်ထောင်မောင်မောင်အမျိုးသမီးကပြန်ဖြေတယ်။သူတို့ကောင်းမှဂျုံယိုးနဲ့ရက်လုတ်ထားတဲ့အုတ်ထုတ်ခမောက်ကူစီနဲ့နှကန်းကူမရက်တရက်စိုးထားတယ်။တယုံရွာလဲတယုံချောင်းကမ်းမနာမှာအရက်လေးပြီလောက်စင်တကောင်တွေ့ခဲ့ရတယ်ရွာလဲမှာကားခဏရက်တာကြောင့်စင်လေးစီသွားပြီးဓပုံရိုက်ခဲ့တယ်စင်လေးလျှောက်လဲမှာဆူလို့သူ့အရှင်ကခြေတော်နှချောင်းကိုရှော်ရိုးတွေနဲ့ထုခတ်ထားတယ်တခါလမ်းမှာထွာလောက်ပဲရွေးတော့တာလေတယုံရွာမှာခချင်းရာသမားတွေဆင်းနေရခဲ့ကြတယ်ကားကလီရိုလန်းရဲ့ကျင်းရွယ်တောင်ကျုံးနားမှာနာဂမိသားစုလဖိတ်ဆိုင်ကကားကိုထွက်တာလို့ခဏရက်သေးတယ်ကျွန်တော်တို့နာဂမိသားစုလဖိတ်ဆိုင်မှာကွေကမက်တောက်ကြတယ်ဒီကွေကမက်တခွတ်ဟာအဲ့ဒီနေ့အတွက်နေ့လည်စာပဲဆိုတာနောက်တော့မှသိရတယ်တယုံကြီးရွာရှင်ဘူရန်တို့24မိုင်နန်းညွန့်တို့54မိုင်ပန်ဆောင်တို့90မိုင်တနိုင်တို့20မိုင်နမ်မတိတို့108မိုင်မြကြီးနာတို့
မိုင်140လို့မိုင်းညွန်တိုင်ကပြထားတယ်။နာဂမိသားစုနဲ့ကလျက်မှာအုတ်တိုင်းခတ်ထားတဲ့ဘုရားဘာသာဘုန်းကြီးကျောင်းတည်ရှိတယ်။ကျောင်းရှိမှာ6ရောင်ချဲအလံထူထားတယ်။လေကညင်းနေတဲ့အချိန်မှုအလံကအလံတိုင်းကိုဖက်လျက်သား။နှစ်ထပ်ကျောင်းမူတက်ရတဲ့လီကားရဲ့အပေါ်စီမှာတော့အသင်ချစ်ဆက်ဟွန်းတလုံးတက်ဆင်ထားတာတွေ့ရတယ်။တနိုင်းစံတနိုင်းမြုပ်ကဝဲလာတဲ့မုံ့ွေစားတောင့်နေကြတော့မှခရိယံသာသနာပြုအဖွဲ့တွေထင်ပါရဲ့လူကြီးတချို့နဲ့လူငယ်10ယောက်လောက်ကားဆရာကူမြင့်ကိုလာပြီးသူတို့အဖွဲ့လိုက်ခဲ့လို့ရမလားမေးမြန်းနေကြတယ်။ကျောဝွေတွေကူစီနေ။ဒါပြည့်ဦးစွန်ညွန့်ကတော့သူထင်ထားတဲ့နာဂဝဇဆင်ထုံးဖွဲ့ဖို့မဟုတ်တော့တာကိုရန်ကုန်ကလူတွေမြင်အောင်လို့ဆိုပြီးနာဂမိသားစုဆိုင်ကကလေးတွေနဲ့ဆိုင်ဆိုင်ပုံနောက်ခံထားပြီးဓာတ်ပုံရိုက်တယ်။တယုံကနေကားထွက်တဲ့အခါမှာတော့ခရိယံသာသနာပြုအဖွဲ့တွေအားလုံးမဆန့်နာနဲ့အသက်ကြီးကြီးဦးလေးရွယ်အတော်အရွယ်နဲ့လူငယ်3ယောက်လောက်ပဲလိုက်လာနိုင်ခဲ့ကြတယ်။စာရေးဆရာမောင်မဲတို့ခီးသွွားစဉ်တုန်းကလီလူလမ်းမကြီးကတနာစရာပင်ဖြစ်နေပြီ။စစ်တွင်းကကားသုံးစီးချောင်းချောင်းမောင်းနိုင်အောင်ဖောက်လုထားခဲ့တော့လေ။ယခုတွင်မူအသွားအလာနေပါခြင်းကြောင့်လမ်းမော်တွင်ကိုင်းမင်တန့်ငယ်ပင်များပေါက်ခါကာနစီသွားယုံသာချုံးမှုလျက်ရှိပေသည်လက်မဆိုင်ရမှပြင်းနေသည်မှာလဲတနိုင်ထီသာတုံတုံပြင်းထားသည်ကိုတွေ့ရသည်ဦးလီမဲစာရေးဆရာမောင်မဲရဲ့1954ခုနှစ်ကအတွေ့အကြုံပါကျွန်တော်တို့သွားကြတော့လမ်းကကာနစီချုံချောင်းရှောင်းနိုင်နေပြီမြေပြိုတဲ့နေရာတွေမှာဂျင်းနေကြိုင်းနေကတော့ရှိနေသေးတယ်ကာနစီရှောင်းရမှာလမ်းကျင်းလို့အရှိန်ရှော့ရတာမျိုးမဟုတ်တော့ဘူးမည်သားမညီလို့ချင်းကြိုင်နေတဲ့ချမောင်ရင်အန်ဒီရရှိလို့အရှင်လျှော့ရတာမျိုးတစည်းလုံးမှတစည်းသွားနိုင်တာမျိုးဖြစ်တယ်ဘလူပဲဖြစ်ဖြစ်ကားဆရာကူမြင့်ရဲ့ကျွမ်းကျင်မှုစွမ်းရည်ကိုတော့အတိမတ်ပြုတ်ရလိမ့်မယ်ဖြစ်ချင်တော့သူကလည်းမန္တလေး42လမ်းဇာတိကြီးတဲ့လမ်းမှာကားသွားလာနေတော့တစ်ဖက်ကကားတစ်စင်းမှလာလာနဲ့မကြုံခဲ့ရဘူးကားလန့်ရှင်းလေးကူမြင့်ကအမြန်မောင်းလိပဲကားဆရာဘက်ကတွေ့ကြည့်ရင်ရှင်ဘူးရန်ကိုသူကဆိုးဆိုးရောက်မှအပြန်တနိုင်းကိုလိုက်မဲ့ခီးတယ်ရနိုင်မယ်မဟုတ်လားကျွန်တော်တို့ကငငယ်ကကြည်ဘူးတဲ့ဟတာရီရုပ်ရှင်တွေကကြံ့အရိုင်းကိုလိုက်ဖက်နဲ့ဖုတ်မော်တော်ကားကိုလိုက်ပါခဲ့ရတယ်လို့ပဲကိုမြင့်မောင်းတဲ့ကားနဲ့စင်ဘူးရန်သွားရင်နောက်ခံကစင်ပေါက်လမ်းလျှောက်တီးလုံးတန်းနားတဲ့ပြန်ကြရောက်မိတယ်ရွာတရွာရောက်တော့ခီးတွေဆင်းကြတယ်ကိုစင်တွေရှိရလိုက်ကြမဲ့စင်ဦးစီတွေဆင်းကြတယ်ကျွန်တော်ကစစ်လက်ကျန်ကားဘော်ဒီတွေတွေ့ခဲ့ရတာနဲ့ဓာတ်ပုံသွားရိုက်တယ်။နောက်တော့မှဒါခီးဆုံးရှင်ဘူးရံပဲတဲ့။ကားကကွင်းကျစ်တစ်ခုမှသွားကြည့်တယ်။ကွင်းလယ်မှာနာဂအမျိုးသမီးတွေကူးဝဲကြတယ်။နပွဲကျင်းပရာထိတ်မှန်တိုင်နဲ့တိုင်စိုက်ထူထားတယ်။ရှင်ဘူးရံဟာတောင်တွေကြားကပြန်ပြူးတဲ့မြေပြင်မှာတည်ထားတယ်။အနောက်ဘက်မှာတော့စိမ့်ပြာရောင်တောင်တွေကအထက်ထက်နေ။တောင်ထဲသံသနာပြုကျောင်းကလည်းကုန်းမှုမှုလေးပုံမှာကျွန်တော်တို့မှာရွှေမိုကူလာကြတာဖြစ်တဲ့အတွက်ရှင်မူရင်ဆရာတော်စီကိုမော်ကအပြင်မှာဝင်ဖူးကြလို့ဦးလေးမဲ1954ခုနှစ်စီကရှင်မူရင်ရောက်ခဲ့တော့ကမြင်ခဲ့တဲ့မြင်ကွင်းကိုသူရေးပြထားတာသူခံစားတာလည်းစိတ်ဝင်စားစရာပဲရှင်မူရင်ရောမှာရှင်မူရင်ကိုအဲ့ဒီခေတ်ကရေးထုံအင်ဂျင်20မြောက်ရှိ၍ရန်ကုန်ကြက်တန်းကဲ့သို့ပင်ကားပစ္စည်းမျိုးရနိုင်သည့်ရွာဖြစ်သည်ပစ္စည်းများကအိမ်တိုင်းတွင်စုပုံလျက်ရှိရာရန်ကုန်ကြက်တန်းထက်ဆုံပြေလိမ့်မည်ဒေရင်ဘိန်းအခောင်းမင်ရနိုင်ပါသည်သည်ထိုနေရာမှာအမေရိကန်စစ်တပ်စခန်းချသွား၍တဲရုပ်သိမ်းသွားသောအခါကျန်ရသောကားပစ္စည်းစစ်ပစ္စည်းများနှင့်ဖျက်ဆီးခဲ့ရတွင်ကျန်သောပစ္စည်းများ၏ဘူဌာနပင်ဖြစ်သည်ထိုဌာနမှနေကြသည့်ကားများကိုတောင်အောက်သို့ထိုးချဖျက်ဆီးသွားကြသဖြင့်ထူထီတာနေသည့်ကချင်လူမျိုးများကတောင်အောက်ဆင်ကကားပစ္စည်းများဖြုတ်ပြီးယုံကြီးစုပုံရောင်းသောနေရာလည်းဖြစ်၏။ကလားကုံတွေကြီးများအပွားကြီးပွားသောနေရာလည်းဖြစ်၏။ကားတိုင်းမှုတလုံးနှင့်တကြက်တကြက်ခွဲတဲ့နှင့်ရသောနေရာလည်းဖြစ်ရာထူပစ္စည်းသည်မြကြီးနား၌340တန်ဖိုးရှိမှမသိကြ။အမေရိကန်စာနယ်ဇင်းရောရုပ်သံမှာပါတရင်တော်တူဖြစ်ခဲ့တဲ့ချားစ်ကူရိုရေးသားတဲ့ချားစ်ကူရိုနဲ့တူလမ်းပေါ်မှာနဲ့ကျွန်တော်အမေရိကတို့ကိုဖတ်ပြီးနှစ်ချက်ရဖို့နဲ့ဦးလီမဲရေးသားတဲ့ခီးသွွားဆောင်းပါးများစာအုပ်ကိုသဘောကျအောင်နှိုင်းယှဉ်နေမိသည်ချတ်စကူတို့ကဗီယက်နမ်ထိရောက်ခဲ့ဘူးလေဦးလီမဲရဲ့စာအုပ်ကကျွန်တော်တို့ရင်းမြေရင်ကျင်းမှုဒလီထုံးစံတွေနဲ့ခစ်တွေကိုထင်ဟက်တဲ့စာအုပ်ဖြစ်တဲ့အတွက်မြမရှာနဲ့မြမထင်းမင်းအရာတော်ကို
Kerana dia bumi juga, jenuh ya jah cingun syaga, uli mebagu, tada turu si ni deh. Jenuh lu cingun yang nizi me kiku, cing lu pinye dua ke jabi me, uli me garo cingun yang hoba, nanyun domho, nanyun badui, yang ini ni isi dua ke bi, di dalam bokuri cingun ni ada jadi nariku, lu jangan garis sen, dim jaga dah, jenuh muka sakre garis deh, uli me ye sila deh ladan, uli ye thamya deh galau, uli me ye dua ladeh cilan. Uli meye susah le amye, uli meye nazar dimi mo, uli meye sama jidamu, debi nyari ga, aja aduh juziari wa. Saya ni buli ga yo, mau melu kiri wigu, yesi si dua gue nyake ye. Lenten lu uli me cina gu, tonten sama gue mu, biang bi pahude cawe ya si. Cina ha, ngengeng nengga bolong gengge le, nau biang sebaik si ge le, bolong aro, mana limi bu masih ya bolong gu ni alung ne. Hendeli pahunya, mila di dalam sih de, kui ni alam ni bawa kasarai bule. Inang jare kacaroh, bolong kasaroh be, piang sebaik sih de. Jono sebaik ni bingung ni memiu, kena kena de de. Ubat tanggulah doa, bagainya um doa gede. Agasahu, jumur lo de de jono gu. Takama agasah lepuan madu de uli mega, sekar kono semua bule. Jono gu uli mega, punyu lo ina mebe kore. Punyo, mesuai ni luna buri aku tu, di mana biu alih mana he? Tapi mana minga dulu esok minggu ni dah. Mena di suai luna buri am juga. Siwa syaralu, nubinya lolo daruma, tuanya mahal. Ngelunga semua kita suro, elunga anda dene, makaya lagu. Uli me sidna zakaha, cilaro ceno dua, mau ne awa be. Di sini ni, uli me ye cizu, amu idria, cizu tene mide. Okay, bayangali gu, di mana kita jenah gu ibu bapa kami. Lama bayang cakup le, cunone du like babi, lebar bijawa gu kami. Aku zaini bawa gu bijare, keli kami alung gu, tuwe jizu den siwa le kami. Tolong jizu bida kami alung, andi yakin cemah jawab kami.